Ladies and gentlemen, guys and girls, my name is Wife Guru again from Santiago.org. ဒီမှာကျွန်တော်ဗားရီဗဲနေမင်းကွန်မရှင်နဲ့ပတ်သက်ပြီးတော့အရေးမော်လေးပြခဲ့ပြီးနည်းနည်းပြောခဲ့ပြီးပြီနော်အခုကျွန်တော်ထပ်ပြီးပြောကြည့်အောင်ဗားရီဗဲတွေကိုနာမည်ပေးတဲ့ခါကျရင် letter နဲ့စရအောင်စမစရင် underscore နဲ့စရဟုတ်ပြီနော်အဲ letter နဲ့စရအောင်စမစရင် underscore နဲ့စတော့ကျွန်တော်ဗားရီဗဲ name တစ်ခုဖန်တီးမယ်ဒါကကျွန်တော်ဗားရီဗဲ identifier name ဒါပေမဲ့ဒီအချိန်မှာတော့ကျွန်တော် identifier name မဖြစ်သေးဘူးချိန်မှာ dollar sign ထဲမှာဒါလည်းဗားရီဗဲ name အစ်စ်ဖြစ်သွားတယ်နော်အဲ့မှာကျွန်တော်ကနာမည်ပေးတယ်ဆိုရင်ဒီ name လို့ပေးလို့ရတယ်ဒါမှမဟုတ် underscore name လို့လည်းပေးလို့ရတယ်ဒါမှမဟုတ်ကျွန်တော်စာသားဖြစ်တဲ့ ABCD EFGကြည့်ကြိုက်တာနဲ့စပေါ့စလုံးကြီးနဲ့စလဲရတာရရတယ်ပြုံးပြန်တာမရှိဘူးဒါပေမဲ့မစတင်ဘူးလို့စလုံးကြီးနေတော့เนาะဘာကြောင့်လဲဆိုတော့တခြား programmer တွေကကျွန်တော်တို့ကိုယ်ကိုကြည့်ဒီကောင်ကြီးကိုတွင်ဟာဒါဘာမတက်ကိုခေါ်တာလဲနောက်ဘာဘာ static variable ကိုခေါ်တာစားဖြစ်နေဖြစ်အောင်မယ်နော်မှလာပြီးတော့ကျွန်တော်အဖြေထုတ်ပြန်တာတော့မရှိဘူး naming convention ရစလုံးကြီးနဲ့ variable တွေကမစတင်ဘူးနော်အဲ့တော့စလုံးတင်နေပဲစပေါ့เนาะပြီးတော့English အခရနဲ့စလို့ရတယ် underscore နဲ့စလို့ရတယ် underscore ge ဆိုလည်းရတယ်မှာ underscore ge ကိုအဖြေထုတ်မယ်ဆိုပြီးတော့ပြောလိုက်ပြဿနာမရှိဘူးเนาะအဲ့တော့ variable တွေတိစောက်ပြီးနာမည်ပေးတဲ့ခါကျရင် variable နာမည်ကိုကျွန်တော် underscore နဲ့စလို့ရတယ် English အခရအနေနဲ့စလို့ရတယ်เนาะပြီးရင်ကျွန်တော်ကပါလဲဆိုတော့ not variable ရဲ့နာမည်ကိုပြီးတဲ့ခါကျရင်ကျွန်တော်မစတင်တဲ့တန်မစရမဲ့တန်ဖိုးတွေရှိရပါလေplus sign နဲ့စတာတို့အဲ့ variable နာမည်ထဲမှာ plus sign ပါသွားတာတို့ဒါတွေကလုံးဝမပါတင်ဘူးခလေမှာပဲဖြစ်ဖြစ်နောက်ဆုံးမှာပဲဖြစ်ဖြစ်ရှေ့ဆုံးမှာပဲဖြစ်မပါတင်ဘူး deduct sign ပါ minus sign လို့တင်ခိတိုင်းတူသွားမပါတင်ဘူး percent sign လုံးဝမပါတင်ဘူးအာပြီးရင်ကျွန်တော်က calibrate round bracket မပါတင်ဘူးပြီးရင်ကျွန်တော်က round bracket အပိတ်မပါတင်ဘူးပြီးရင်ကျွန်တော်က dot sign မပါတင်ဘူးပြီးရင်ကျွန်တော် ampersand မပါတင်ဘူးဟုတ်ပြီနော် comma မပါကောမပါလားမလို့ကောမပါတဲ့နဲ့ဆိုတော့ကောမတော့မပါဘူး။ကောမမပါဘူးဗျာကောမလည်းနော်။အဲ့တော့ကျွန်တော်ကလက်တွေလာလို့ကြည့်အောင်။ဘာမပါတင်ဘူးလဲ plus sign မပါတင်ဘူး။အဲ့တော့ကျွန်တော်လာပြီးတော့ဒီမှာ plus ဆိုပြီးတော့လာလို့လိုက်။ plus ဆိုတာကကျွန်တော်ရည်တာမရတာမဟုတ်ဘူး။ဒီမှာကျွန်တော် plus ကိုဖြည့်လာတော့ကြည့်။ကျွန်တော်ရည်တာမှားတာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ PHP မှာအဲ့ plus sign ကကြိုတင်အသုံးပြုတဲ့တန်ဖိုးဖြစ်နေ။ PHP ကအသုံးပြုတဲ့တန်ဖိုးတွေကိုကျွန်တော်ကကြိုတင်နေရဥထားတာပေါ့။ reserve keyword တွေကိုကျွန်တော်သုံးခွင့်မရှိဘူး။အဲ့တော့ plus sign သုံးခွင့်မရှိဘူးပေါ့။အဲ့လို minus sign တို့မဟုတ် dash sign လာတော့ကြည့်မှာ minus ဆိုရင်ပြည့်နေတတ်သွားပြီ။ minus ဆိုရင်ပြည့်နေတတ်သွားပြီ။ဟုတ်တယ်မလား။အဲ့တော့ဘာမတုံးတင်နေဘူးလဲ။ ampersand မတုံးတင်ဘူး။အဲ့တော့ variable name ကိုရရှိမှာကျွန်တော် ampersand ဆိုပြီးတော့ ampersand က memory မှာ reference လောက်တာလေနော်။ reference variable တိဆောင်ရင် ampersand နဲ့တိဆောင်ရအောင်။ lower name ဆိုနားလေအောင်မှမဟုတ်သေးဘူး။နောက်ကျရင်ကျွန်တော်ဒီချက်ချင်းပြရမယ်။ဟုတ်ပြီနော်။အဲ့တော့ ampersand နဲ့တိဆောင်တာနဲ့ကျွန်တော်တို့ပြဿနာရှာနေပြီ။ပြီးတော့ကျွန်တော်ဘာနဲ့မတိတောင်းသေးဘူးလဲ။ less than ni round bracket အဖွင့် round bracket အပိတ်တို့နဲ့မတိဆောင်တင်။ဒီမှာကျွန်တော် round bracket အဖွင့်နဲ့တိဆောင်တယ်။အမားပြနေတယ်။ round bracket အပိတ်နဲ့တိဆောင်တယ်။အမားပြနေတယ်။ဘယ်တော့မှဖွင့်ခဲ့လို့မရလားပိတ်တာလေ။အဲ့လိုပဲအဖွင့်ဆိုတော့မင်းပမာလဲမပိတ်သေးဘူးလားဆိုပြီးတော့ဘာလဲ round bracket က PHP ရ3နဲ့ keyword တွေထဲမှာပါတယ်ပေါ့ဗျာနော်။ပြီးရင်ကျွန်တော်က ampersand နဲ့မတိဆောက်တင်ဘူး ဒီပါလဲခါမော modulus နဲ့လည်းမတိဆောက်တင်ဘူးเนาะမနေ့စဉ်းစားရတာ modulus နဲ့လာပြီးတယ်ဆို modulus ဆို dollar sign ကိုတဲ့ modulus ရှာမယ်တဲ့ ge နဲ့တဲ့ပုံစံပြောင်းသွားတယ်เนาะဒီလိုဖြစ်သွားတယ်ဥပမာ plus sign နဲ့တိဆောက်တယ်ဆိုလဲ dollar sign ကိုတဲ့ပေါင်းမယ်တဲ့ ge နဲ့တဲ့ပြုတ်ကိုကားတွေဖြစ်ကုန်တယ်เนาะ page ကမတွက်တတ်တော့ဘူးပေါ့အဲ့တော့ကျွန်တော်ကဘာနဲ့မတိဆောက်အောင်လဲ heritage ချက်တွေအားလုံးနဲ့ဘယ်မစတင်တင်ဘူးစတင်တာမှမဟုတ်ဘူးเนาะအလဲပါလဲထည့်လို့မရအောင်ကျွန်တော်လာပြီးတော့မှ dollar sign age dollar sign name လို့ပဲပြောလိုက်မယ်အဲ့ name ရဲ့ကြားမှာလာပြီးဟို plus sign ထည့်တာဆိုတော့အဲ့ဒါဆိုတော့ dollar sign na နဲ့ dollar sign me mean နဲ့ပေါင်းမယ်လို့ထင်တယ်နော် me mean နဲ့ပေါင်းမယ်ထင်တယ် mine နဲ့လည်းမထည့်ရဘူး multiply မထည့်နဲ့ပြီးရင်ကျောင်းက modulus မထည့်နဲ့ divide မထည့်နဲ့ modulus မထည့်နဲ့ပြီးတော့ပါလဲ ampersand မထည့်နဲ့နော် ampersand က reference variable ဖြစ်နေလို့โอเค well done အဲ့တော့ကျောင်းဘာမလုပ်ရအောင်လဲနောက်ထပ်က no limit sign တဲ့ကျောင်းလာပြီးတော့ဒီကောင်ကိုကျွန်တော်ပြုတ် PHP ရဲ့ integer data လည်းအမြင့်ဆုံးတန်ဖိုးကျော်သွားမှာဆိုလို့ပဲမစိုးရိမ်နဲ့ကျော်သွားတယ် PHP ရဲ့အလိုလျောက်တူလိုလို data type ပြောင်းမိသွားတယ်နောက်ကနေပြီးတော့เนาะအဲ့ variable scope တွေအကြောင်းကျွန်တော်တင်ရမယ် law တွေမတင်လေးဘူး variable scope တွေက function တွေကိုတင်တဲ့ခါမှာတင်ရမှာပြီးရင် variable assign and reassign တော့ကျွန်တော်ပြောဖို့ပြောရမယ်ဒီချက်လည်းအရင်အရေးကြီးပါတယ်ဒီချက်ကိုကျွန်တော်တစ်ချက်ကြည့်အောင်တစ်ခါလေကျွန်တော်က variable တွေကိုကြည်ပဲကြည်ညာခဲ့တယ်တန်ဖိုးမတက်ခဲ့ဘူးเนาะဒီမှာကျွန်တော်က dollar sign name လို့အဖြေထုတ်မယ်အဲ့တော့ခြေဘက်ကြီးညာခဲ့ပြီးတန်ဖိုးမတက်မှတ်ခဲ့ရင် name variable ကို define မလုပ်ထားဘူးလို့ပြောလိမ့်မယ်အဲ့တော့ကျွန်တော်ကဘာလုပ်ချင်လဲဆိုတော့ name variable ကိုကျွန်တော် define ပြန်လုပ်မယ်အဲ့တော့ dollar sign name ကိုကျွန်တော်ကမောင်မောင်လို့ပြောလိုက်မယ်ဟုတ်ပြီနော်
မောင်မောင်လို့ပြောရင်ဒီမှာလာရအဖြေထုတ်ရင်ကြတော့မောင်မောင်လို့ဖြေထွက်နိုင်မယ်တချို့အချိန်တွေမှာကျွန်တော်တို့ variable တွေကိုဟဲ့လို့တန်ဖိုးမတက်မှတ်ဖင်နဲ့ declare ပဲတည်တံ့လုပ်ခဲ့တာတော့ခြေပဲခြင်ညာခဲ့တာဟဲ့ဒီ name ဆိုတဲ့ variable ရှိတယ်နော်လို့ပဲပြောခဲ့တာအဲ့ဒါကိုကျွန်တော်က decn ရေးရ declare လို့ခေါ်တယ်အဲ့ဒီ declare ကိုကျွန်တော်စလုံးပေါင်းအမြဲတမ်းမှားရတော့ကြောင့်ဒီမှာလာကူးချလိုက်မယ် dal ကြီးလာဟုတ်ပါအောင် dtcl er declare အဲ့ right click ထောက်ပြီး change to ဆိုပြီးတော့ decl er declareဒီကလေးရာโอเคနော်အဲ့တော့ရပြီနော်အဲ့တော့ variable name ကိုပြောတော့ကျွန်တော်ကတန်ဖိုးအဆိုင်မလုပ်တော့ဒီမှာလာပြီးတန်ဖိုးတစ်ခုခုလို့မတက်မှတ်ဘူးဟုတ်တယ်မလားဒီမှာလာပြီးတပယ်ကုန်းနဲ့ပြတန်ဖိုးတစ်ခုခုမတက်မှတ်ဖယ်နေတူကျွန်တော်က variable ရှိရလို့ပဲကြီးညာလိုက်တာဒါကို declare လုပ်တယ်အဲ့တော့ဒီမှာကြီးညာခင်ပြီးမှဒီအောက်မှာလာပြီး assign လာလုပ်တယ်အဲ့ကောင်ကျွန်တော်က assign assign လုပ်တယ်လို့ခေါ်တာဒါဟုတ်ပြီနော်အဲ့တော့ object တွေကြာရင်ကျွန်တော်ကဘာလို့ခေါ်လဲဆိုတော့ ini initial alize initialize လုပ်တယ်လို့ini tie ya no tie alize initialize လုပ်တယ်လို့ခေါ်ရတယ်เนาะ object တွေကြာเนาะ lot တွေကြ variable ကြာတော့ assign လုပ်တယ်လို့ပဲခေါ်တာဘာเนาะဟုတ်ပြီเนาะအဲ့တော့ရှေ့မှာကျွန်တော်တန်ဖိုးမတက်ခဲ့ခဲ့ဘူး declare ပဲလုပ်ခဲ့တယ်နောက်ကျမှကျွန်တော်တန်ဖိုးတက်မှတ်တဲ့ assign လုပ်တယ်ဟုတ်ပြီเนาะ object တွေဆိုတော့နောက်ပိုင်းကျမှ object oriented programming ရောက်လာမှမေးစုတွေ့နေမှာတခြား class တွေကို reference ယူရဲခါကြရင် okay အဲ့တော့ declare လုပ်တဲ့အပေါ်မှာတန်ဖိုးမတက်မှတ်ပဲ declare လုပ်ခွင့်ရှိရပြီးရင် assign လုပ်ခွင့်ရှိရပြီးကျမှကျွန်တော်ဘာဝါလုပ်ခွင့်ရှိလဲဆိုတော့ကျွန်တော် resize လုပ်ခွင့်ရှိရကျွန်တော်စိတ်ကူးပြောင်းသွားရင်နေရမမမဟုတ်ဘူးတဲ့အောင်အောင်လေဟုတ်ပြီเนาะအောင်လို့ကျွန်တော်ပြောလိုက်တယ်ပြီးမှအဖြေထုတ်လိုက်တော့အောင်အောင်ပဲအဖြေထုတ်တယ်သူကနောက်ပိုင်း reassign ဒါကကျွန်တော်အပေါ်မှာတန်ဖိုး assign လုပ်တယ်ဟုတ်တယ်မလားဒီမှာကျတော့ကျွန်တော်စိတ်မကျေနပ်လို့ reassign နောက်တစ်ချိန်ပြန်ပြီးတော့တန်ဖိုးတက်မှတ်တာဟုတ်ပြီနော်ပထမတက်မှတ်ခဲ့တာမောင်မောင်အဲ့တော့နောက်တစ်ချိန်ပြန်တန်ဖိုးတက်မှတ်တော့အောင်အောင်လို့တက်မှတ်လိုက်တာ reverse လုပ်လိုက်ရင်အောင်အောင်လို့ရနိုင်မယ်ဟုတ်ပြီနော်နောက်ကျတော့ reassign လုပ်တယ်လို့ခေါ်တယ်ဒီကောင်ကျတော့ကျွန်တော်က assign လုပ်တယ်လို့ခေါ်တယ်ရပြီနော်โอเคအဲ့တော့ကျွန်တော်ဗာပြောစရာကြံအောင်မလဲဒီလောက်မိတ်ဆွေတို့တဘောပေါအောင်မဆိုးဘူးကျွန်တော်ကတင်ကန်းသာနည်းနည်းများသွားလို့ရနော်အချိန်နည်းနည်းကြာသွားတယ်ထင်တယ်โอเค6မိနစ်ဆိုရတော့ရပါတယ်ဟုတ်ပြီနော် declare လုပ်တယ် assign လုပ်တယ် object တွေကြာရင်တော့ဒီလို object ကို reference လုပ်တာနဲ့ initialize လုပ်တယ်လို့ခေါ်တော့ပြီးရင်ကျွန်တော်က name ဆိုပြီးတော့အောင်အောင်လို့ပြောတယ်အပေါ်မှာမောင်မောင်လို့ပြောခဲ့ပြီးစိတ်ကူးပြောင်းသွားလို့အောင်အောင်လို့ပြန်ပြောင်းတာ reassign လုပ်တာအဲ့တော့ variable echo ထုတ်တယ်ပေါ့နော် echo ထုတ်ရတော့အနည်းဆက်ဆုံးနောက်ဆုံး variable နောက်ဆုံးတက်မှတ်ထားတဲ့တန်ဖိုးကိုပဲယူမယ်အခုမောင်မောင်ကတက်တော့တက်မှတ်ထားရတာမဲ့နောက်ဆုံးနောက်ပြန်တက်မှတ်တာပါလေအောင်အောင်လေးနော်အဲ့နောက်ဆုံးတက်မှတ်တာကိုယူမယ်နောက်ကျမှကျွန်တော်က name ကဘာလို့တက်မှတ်မလဲဆိုတော့ထွန်းထွန်းလို့လာတက်မှတ်မယ်အဲ့ဒါဆိုဒီမှာကျွန်တော် name ကမောင်မောင်ဆိုပြီးတက်မှတ်ထားတယ်ပြီးရင်ပြန်ပြီး reassign ပြန်လုပ်တာအောင်အောင်နဲ့ပြီးရင်နောက်တစ်ခါ reassign ပြန်လုပ်တယ်ထွန်းထွန်းနဲ့စိတ်ကူးပြောင်းသွားလို့နော်သုံးချိန်စိတ်ကူးပြောင်းတာအဲ့ဒါဆိုဒီမှာ name ကိုအဖြေထုတ်ရင်နောက်ဆုံးတန်ဖိုးကိုပဲအဖြေယူမယ်အဲ့တော့ name ကိုကျွန်တော်ပထမဆုံးဘာမှမကြီးညာခဲ့ဘူးနောက်မောင်မောင်နောက်အောင်အောင်နောက်ဆုံးကျတော့ကျွန်တော်စိတ်ကူးပြောင်းသွား name ကိုထွန်းထွန်းဆိုတော့အဲ့နောက်ဆုံးတန်ဖိုးဖြစ်တဲ့နောက်ဆုံးပြန်ပြီး assign လုပ်တဲ့တန်ဖိုးဓာတ်လင်းသူကအတိမတ်ပြူပြီးတော့အဖြေထုတ်ပေးထွန်းထွန်းလို့အဲ့တော့ variable declare လုပ်တယ်ပြီးတော့assign declare လုပ်တယ် assign လုပ်တယ် reassign လုပ်တယ် initialize လုပ်တယ်စသဖြင့်ပေါ့ကျွန်တော် variable အားလုံးကလည်း object ပါပဲเนาะ object ဟိုဒါ variable ဟိုဘယ်လိုလဲ programming ပါတယ်မှာ variable အားလုံးက object ပဲเนาะအဲ့တော့ဘောပေါ့ချင်မှာပေါ့လို့ပြောဘာကြောင့်လဲဆိုတော့ PHP က PHP ရဲ့ပြဿနာ object oriented programming အစ်စ်မဖြစ်ခဲ့ဘူးအခုတော့ကျွန်တော်အများကြီးပြောင်းလဲလာပါပြီဒါပေမဲ့အခုထက်ထိကိုပဲ object oriented programming ရဲ့ quality object oriented programming အဖြစ် qualify ဖြစ်ဖို့လိုအပ်နေသေးပါတယ်ဘာကြောင့်လဲဆိုတော့မိတ်ဆွေတို့တောင်းတအောင်နေတော့မသိဘူးဒါပေမဲ့လောလောဆယ်ကျွန်တော်ပြောတာအမှန်လေးပဲယူဆလာကျေးဇူးများဒီမှာ wifi.com/sanjigo.org ပါ